နုပညာကြီးတညသိန်းတစ်ထောင်ပေးရင်တောင်စိတ်မပါရင်မဖြောဖြေဘူးလို့ပြောလာတယ်။တရုတ်ဆောင်စွမ်းစားနေအားလုံးမင်္ဂလာပါဗျာ။မြန်မာ Country Knowledge Channel မှာကြိုဆိုလိုက်ပါတယ်ဗျာ။ချစ်ပေတဲ့ကြည်တို့ရေခုခါမှာတော့ရုပ်ရှင်ဗီဒီယိုလောကမှာရောစက်တပင်လောကမှာပါအောင်မြင်မှုတွေတခဲနဲ့ရရှိခဲ့တဲ့စွမ်းစားနေကတော့ခုချိန်မှာဆိုးရွားတဲ့ကျန်းမာရေးတွေကိုအလူအလေခံစားနေရတူလေဖြစ်ပါတယ်။စွမ်းစားနေကတော့သူ့ရဲ့အောင်မြင်မှုအတန်းကိုမခံနိုင်ပဲအပျော်ပါမှတ်ပြီးတော့အရက်သေးစားကိုအလူအထင်တောက်ကအသေးတစ်ချံလေးပျက်စီးခဲ့ရပြီပါပြီ။ခုချိန်မှာတော့မင်းသားစွမ်းစားနေကအသက်34နှစ်အရွယ်ရှိနေပြီဖြစ်ကအသေးတစ်ချံမကောင်းပေမဲ့လည်းအရက်သေးစားကိုခုချိန်ထိအလွယ်ကျွင်တောက်နေစေဖြစ်ပါတယ်။ဒါကြောင့်လည်းပြည်သက်တွေကတော့မင်းသားစွမ်းစားတွေကိုအချိန်ကြာကြီးမနေရတော့ဘူးလို့လည်းထင်ခဲ့ကြပါတယ်။စွမ်းစားနေကတော့ယောဂပြောက်ကင်းဖို့တိမ်တတောင်ကျော်လောက်ကုန်ကြမှာဖြစ်တာကြောင့်သူ့ယောဂကိုမကုသတော့ပဲသူ့ယောဂရဲ့ကုန်ကြမဲ့ငွေတွေကိုသူ့ရဲ့အမေပဲပြီးခဲ့မှာပါလို့အင်တာဗျူးတစ်ခုမှာပြောထားခဲ့ပါတယ်။ခုချိန်မှာတော့မင်းသားစွမ်းစားနေရာအသေးယောဂအပြင်ပေါင်းသွေးကြောပိတ်တဲ့ယောဂဝေဒနာကိုပါထပ်မံခံစားနေရတာဖြစ်ပါလေ။မင်းသားစွမ်းစားနေရဲ့ပေါင်းသွေးကြောပိတ်တဲ့ယောဂဝေဒနာဟာလမ်းလျှောက်ဖို့ကိုပါအတော်ခက်ခဲလာတာကြောင့်ဆရာထုခန့်ကျော်စီမာတောင်စေကူတာမှုခံယူခဲ့ကသူ့ရဲ့ယောဂဝေဒနာကအတူဆိုးရွားနေတာကြောင့်ဆရာထုခန့်ကျော်ကမင်းသားစွမ်းစားနေကိုအရက်သေးစားမတောက်ဖို့ကိုတာပြောနိုင်ခဲ့ကစွမ်းစားနေရဲ့ခံစားနေရတဲ့ပေါင်တွေးကြောပိတ်တဲ့ယောဂဝေဒနာကိုတော့ပြောင်းအောင်ကုသမပြီးနိုင်ခဲ့ဘူးဖြစ်ပါတယ်။မင်းသားစွမ်းစားနေကတော့ခံစားနေရတဲ့ယောဂဝေဒနာတွေကြောင့်စိတ်ဓာတ်တွေကျနေကခုချိန်မှာတင်းတထောင်ပြီးရင်တော့စမင်းသာဝတ်ဆောင်ဝတ်ပြီးတော့မကနိုင်တော့ပါဘူးဗျာဆိုပြီးတော့မင်းသားစွမ်းစားနေကအခုလိုပဲပြောထားခြင်းဖြစ်ပါတယ်။ကေဖိတဲ့ကြီးတို့လေမင်းသားစွမ်းစားနေတွင်စိတ်တက်ခွင့်အားလေးတွေကောမမာရေးပြီးတော့ပါအောင်ဗျာ